မဲခင်ပြည်အောင်စုနယူးယောက်မြို့ဘရုတ်ကလင်အရက်မှာကျင်းပတဲ့အလုပ်ကိုင်ခွင့်လန်းပြပွဲမှာတော့နယူးယောက်ရဲဌာနကနေပြည်အောင်စုစုံစမ်းစစ်ဆေးပြီးတော့ FBI အထိပါဝင်တဲ့ပြည်နယ်နဲ့ပြည်အောင်စုဆိုင်ရာဥပဒေထိန်းသိမ်းရေးဌာနတွေကမြို့တွေကမူဆယ်လူငယ်တွေနဲ့ထိတွေ့ပြီးတော့အလုပ်ကိုင်ခွင့်လန်းတွေနဲ့ပတ်သက်လို့အသိပေးရှင်းပြခဲ့ကြပါတယ်။ဒီပြပွဲကတော့နယူးယောက်ခြေဆိုင်လူမှုရေးအဖွဲ့အစည်းတစ်ခုကစီစဉ်ထားတာလည်းဖြစ်ပါတယ်။ဒီအလုပ်ကိုင်ပြပွဲကနေဘလောက်အရေးပါသလဲ။ဘလို့အကျိုးတွေရှိစေမလဲဆိုတာကိုဌာနဆိုင်ရာကိုယ်စားလှယ်တွေပွဲစီစဉ်သူတွေတက်ရောက်သူတွေနဲ့ဖီယိုတင်းတောင်အွန်ရှူမန်အပ်ဒေးကတွေ့ဆုံမေးမြန်းထားပါတယ်မဲ့တင်ရင်ထက်ကပြပြပေးပါလိမ့်မယ်ရှင်မွတ်စလင်လူငယ်တွေအတွက်လောကအခွင့်အလမ်းအထူးပြပွဲတစ်ခုကိုဘရုတ်ကလင်းကကင်းစ်ဘိုရိုကောလိပ်မှာဒီလအစောပိုင်းကကျင်းပတာမှာတော့ဥပဒေထိန်းသိမ်းရေးဆိုင်ရာဌာနပေါင်းစုံမှာဘလို့အလို့ကင်တွေကကိုနဲ့တင့်တော်မလဲဆိုတာကိုမွတ်စလင်လူငယ်တွေနဲ့သူတို့မိသားစုတွေလေ့လာခွင့်ရခဲ့ပါတယ်ဒီပြပွဲကိုလုပ်တဲ့ Council of People's Organization ကနယူးယောက်မှာနေကြတဲ့ဝင်ဝင်နေတဲ့အာရှနွယ်ပွားတွေနဲ့မွတ်စလင်ရွှေ့ပြောင်းတွေကိုကူညီပေးနေတာဖြစ်ပါတယ်ဒီ vahid the program just came there ညတော်ပြည်နယ်နဲ့ပြည်တော်စုဌာနပေါင်းစုံကလာရောက်ကြတဲ့တခုတည်းသောပွဲဖြစ်ပါတယ်နယူးယောက်ရဲတပ်ဖွဲ့ကနေ FBI Secret Service အထိဌာနပေါင်းစုံရှိပါတယ်သူတို့ရဲ့အလုပ်ကင်တွေကိုလူငယ်တွေကိုအတိပေးကြောညာကြတာပါကျွန်တော်တို့ကလည်းကျွန်တော်တို့လူငယ်တွေကိုဒီဌာနတွေနဲ့ချိတ်ဆက်စေခြင်းပါတယ်ဆိုရင်ကြောင်ရွံ့မှုမရှိဘဲသူတို့လည်းဒီဌာနတွေမှာတာဝန်ထမ်းဆောင်နိုင်တယ်ဆိုတာကိုသိစေခြင်းတာပါဌာနပေါင်းစုံကတာဝန်ရှိသူတွေကလည်းပွဲကိုလာရောက်သူတွေကိုအလုပ်ကင်အခွင့်အလမ်းတွေနဲ့ပတ်သက်ပြီးရှင်းလင်းပြသကြပါတယ်Events like this allow ကျွန်တော်တို့ဌာနအကြောင်းကိုလူငယ်တွေ၊ကောလိပ်ကျောင်းသားအရွယ်လူငယ်တွေကိုအသိပေးဖို့သူတို့လုံခြုံရေးအတွက်ကျွန်တော်တို့ဘာတွေလုပ်တယ်လဲဆိုတာတွေကိုဒီလိုပွဲတွေကြောင်းပြောပြခွင့်ရပါတယ်။ I'm here to ကျွန်ညစောက်တဲ့တာဝန်နဲ့ပတ်သက်လို့လူတွေသိမသိကြသေးတဲ့အကြောင်းတွေကိုနယူးယောက်ကလူငယ်တွေနဲ့တွေ့ပြီးပြောပြဖို့ဒီလိုလာတာပါ။ဥပဒေထိန်းသိမ်းရေးအဖွဲ့အစည်းတွေမှာဘလို့အလို့ကင်တွေရနိုင်တယ်လဲဆိုတာဒီပြပွဲကနေသိရှိလာရတယ်လို့ပြပွဲလာရောက်သူတချို့ကပြောပါတယ် I think that they really သူတို့အလုပ်တွေမှာစိတ်ဝင်စားပြီးပူးပေါင်းလာကြစေဖို့သူတို့ကကြိုးပမ်းနေကြတာပါကျမတို့ခေါင်းမှုချုံဝတ်တဲ့မွတ်စလင်အမျိုးသမီးတယောက်အနေနဲ့လည်းဒီအလုပ်တွေကိုဘာအခက်ခဲမှမရှိဘဲလုပ်နိုင်တယ်ဆိုတာကိုသိရလို့သိပြီးအထောက်အကူဖြစ်ပါတယ် competition or in some competition or ye mujhe chahiye so ja sena government agencies ko join karna chahiye ကျွန်တော်အလုပ်လုပ်ချင်ပါတယ်ဒီလိုပြပွဲတွေကမွတ်စလင်လူမှုအတိုင်းဝိုင်းနဲ့ဥပဒေထိန်းသိမ်းရေးဌာနတွေကြား ကွာဟမှုတွေကိုထိစပ်ပေးနိုင်လိမ့်မယ်လို့လည်းပွဲစီစဉ်သူတွေကမျှော်လင့်ကြပါတယ် Johnson Agency यहां पे हमारे बच्चों ဒီနေ့အနေနဲ့လူငယ်တွေကိုစုဆောင်းတဲ့အခါလူငယ်တွေထံကနေသင်ယူနိုင်ပါတယ်သူတို့ဘာတွေသင်နိုင်မလဲဆိုတော့ဒူးထိရှိတဲ့ရိုးရာအဝတ်အစားဝတ်တဲ့ပါကစ္စတန်ပဲဖြစ်ဖြစ်မွတ်စလင်လူသစ်တယောက်ကိုခန့်အပ်တယ်ဆိုရင်ဒီလိုအဝတ်အစားဝတ်တာကအစွန်းရောက်ဝါဒီဒါမှမဟုတ်လဲအကြမ်းဖက်ဝါဒီမဟုတ်ဘူးဆိုတာကိုသူတို့အနေနဲ့နားလည်သွားနိုင်ပါတယ်ဒီလိုဝတ်ထားတာကဝတ်ပြုဖို့အတွက်သာဖြစ်ပါတယ်ဒီလိုနီးနဲ့ဒီအဖွဲ့အစည်းတွေဌာနတွေအနေနဲ့ကျွန်တော်တို့ရဲ့ကိုးကွယ်ယုံကြည်မှုကိုတပြေးပြေးချင်းသင်ယူလာနိုင်မှာပါ Council of People's Organization ကဒီအလို့ကင်ပြပွဲကို2011ခုနှစ်ကတည်းကစပြီးတော့လုပ်ခဲ့တာပါဒီနှစ်ပြပွဲမှာတော့လူတစ်ထောင်ကျော်လာရောက်ကြီးစုခဲ့ကြပြီးနောက်နှစ်တွေမှာဒီထက်ပိုများလာမယ်လို့လဲပွဲတော်စီစဉ်သူတွေကမျှော်လင့်နေကြပါတယ်ရှင်